ချမ်းပြည်နယ်ရှေးပိုင်းမာယောင်ခရိုင်မာယောင်မြို့နယ်ပြန်ကြားရေးနယ်ပြည်သူဆက်ဆံရေးဦးစီးဌာနလူထုအစီပြုပဟုဌာနခမမာညနေနန်းနယ်စေနာရီကတဲကန်တရာတိုက်ဖြတ်ရေးနယ်မိုးခေါင်ရေရှာတန်ခနိုင်ရေးမြေယာပြန်လည်ပြုပြင်ပေးကောင်းစင်ဖြင့်2024ခုနှစ်ကပပဝင်းကျင်ထင်းတင်းရေးနယ်အထင်အမှားအတိပညာပေးတော့ဆိုကိုကျင်ပါရမြို့နယ်တစ်တော်ဦးစီထနာတော်အောဦးဝင်းခိုင်ကယခုလိုဆွေးနွေးခဲ့ပါတယ်ရှင်မင်္ဂလာပါဦးစီရှင်ဟုတ်ကဲ့မင်္ဂလာပါခင်ဗျဟုတ်ကဲ့ပါရှင်ဦးစီရဲ့နာမည်နဲ့ယထုကိုမိတ်ဆက်ပေးပါအောင်ရှင်ဟုတ်ကဲ့ပါကျွန်တော်ကတော့မြို့နယ်တစ်တော်ဦးစီထနာကတော်အုပ်တာဝန်ထမ်းဆောင်နေတဲ့ဦးဝင်းခိုင်ပါခင်ဗျဒီကနေ့ကျမတို့ပြန်ကြားရင်းနဲ့ပြည်သူဆက်ဆံရေးဦးစီဌာနနဲ့တစ်တော်ဦးစီဌာနတို့ပူးပေါင်းပြီး2024ခုနှစ်ဇွန်လ5ရက်နေ့မှာကြာရောက်မီကပပဝင်းကျင်ထင်းတင်းရေးနဲ့အထင်အမှတ်အတိပညာပေးတော့ဆိုကိုပြုလုပ်ကျင်းပသွားမှာဖြစ်ပါတယ်ရှင်ဦးစီကဒီတော့ဆိုမှာဆွေးနွေးမဲ့ကောင်းစဉ်ကိုပြောပြပေးပါအောင်ရှင်ဟုတ်ကဲ့ပါဆွေးနွေးမဲ့ကောင်းစဉ်ကတော့တဲခဏတိုက်ဖြည့်ရင်းနဲ့မိုးခေါင်ရေရှာတန်ခန္ဓာရေးလေယာမီပြုပြင်ပြောင်းလဲပြီးအကြောင်းဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါရှင်ယခုရက်ပိုင်းအတွင်းမိုးစလကထုတ်ပြန်ပေးတဲ့အမြင့်ဆုံးနဲ့အပူစိန်များစရင်မှာယမန်နိုင်ငံအလဲပိုက်ဒေတာရှိမြို့များဖြစ်တဲ့6နဲ့မကွေးတို့ကထိတ်ဆုံးမှာပါဝင်နေပါတယ်ပြီးခဲ့တဲ့ဧပြီလမှစက6နဲ့မကွေးအပါဝင်မင်းဘူးညောင်ဦးစကိုင်းမန္တလေးမုံရွာမြို့များမှာနေ့အပူချိန်များမြင့်တက်ခဲ့ပြီးတော့ကပအပူဆုံးမြို့များစရင်မှာပါဝင်ခဲ့တယ်လို့တည်ရပါတယ်ဦးစီကတဲကန္တရတိုက်ဖြတ်ရေးနဲ့မိုးခေါင်ရေရှာတန်ခါနိုင်ရေးမြေယာပြန်လည်ပြုပြင်ပေးအကြောင်းကိုဆွေးနွေးပေးပါအောင်ရှင်ဟုတ်ကဲ့ပါ AP 28ရက်နေ့ကမကွေးတိုင်းဒေသကြီး6မြို့မှာဖြစ်ပေါ်ခဲ့တဲ့အမြင့်ဆုံးအပူချိန် 48.2 ဒီဂရီဆယ်စီယာလွန်ခဲ့တဲ့နှစ်ပေါင်း56နှစ်ကဖြစ်ပေါ်ခဲ့တဲ့အမြင့်ဆုံးအပူချိန်စံချိန်ဟောင်း 48.4 ဒီဂရီဆယ်စီယာထက်ကျော်လွန်ကအပူချိန်စံချိန်သစ်ဖြစ်ခဲ့ပါတယ်လူသားတို့ရဲ့ခန္ဓာကိုယ်အပူချိန်ဟာတာမန်အားဖြင့်36မှ 38.5 ဒီဂရီဆယ်စီယပ်အတွင်းရှိခဲ့ရမှ40ဒီဂရီဆယ်စီယပ်နဲ့အထက်ရှိသောပြင်ပအပူချိန်နေရာကျန်းမာရေးကောင်းမွန်နေသူတို့အတွက်အန္တရာယ်ဖြစ်စေနိုင်တယ်လို့ဆိုပါတယ်အပူချိန်မြင့်မားတဲ့ဒဏ်ကိုရက်ရှိကြာခံစားလာရပါကယောဂအခန်းရှိသူတွေအသက်ကြီးရွယ်သူတွေကိုယ်ကံအားနည်းသူတွေအသက်အန္တရာယ်ကိုပင်ဖြစ်ပေါ်စေနိုင်ပါတယ်မြို့ရဒေသများအတွင်းကဘာကြီးတစ်ခုလုံးရဲ့အပူချိန်လျှော့ချရမှာအဓိကအရေးကြီးဆုံးလုပ်ရမယ့်လုပ်ငန်းမှာသစ်ပင်များစိုက်ပျိုးရန်ဖြစ်ပါကြောင်းပညာရှင်များကညွှန်ကြားထားကြပါတယ်ရုပ်ကြီးမားတဲ့သစ်ပင်တွေကိုစိုက်ပျိုးခြင်းနဲ့မိုးရွာချလိုက်တဲ့မိုးရေစီးဆင်းမှုကို70ရာခိုင်နှုန်းအထိလျှော့ချစေကာမြေအောက်ရေစိမ့်ဝင်မှုကိုများစေနိုင်ပြီးမြေစီးရွာတိုက်စားမှုကိုလျှော့ချစေနိုင်ပါတယ်အရွယ်ရောက်သစ်ပင်များအပင်20ရှိနေတဲ့တစ်တော်တေကဟာတနည်းမှာရေကာလန်တထောင်ခန့်စုပ်ယူထိန်းသိမ်းထားနိုင်ပါတယ်တစ်ပင်တွေရဲ့ပင်ငွေ့ပြန်ခြင်းဖြစ်စဉ်ကြောင့်အနီးပတ်ဝန်းကျင်မှာရေငွေ့တွေပြန့်နှံ့ကအပူလျှော့ပြီးအေးမြစေပါတယ်ဒါကြောင့်ဒေသတို့မှာပေါအောင်နေတဲ့တစ်ပင်တစ်တော်တွေတစ်တော်ဆိုင်ခင်းတွေမပြုံးပြီးမပျက်စီးရအောင်ထိန်းသိမ်းရေးတစ်တော်ဆိုင်ခင်းတီထောင်ရေးလောင်စာကုန်ကြမ်းမှုတက်တာရေးတဲ့ဆွာမြင့်မိဖို့တွေကိုသုံးဆွဲရေးတို့ကိုအလေးထားဆောင်ရွက်ကြရရင်လေပညာရှင်တို့ကတိုက်တွန်းထားပါတယ်ယခုအခါမိုးကြိုကာလမှာရောက်ရှိလာတဲ့အတွက်မိုးရွာဒီမှာတစ်ပင်များစိုက်ပျိုးရန်ပြင်ဆင်မှုများပြုလုပ်နေကြပြီဖြစ်ပါတယ်ရာသီဥတုကောင်းဝင်လာစေရေးပတ်ဝန်းကျင်ဆိုင်လန်းစုပြည်တို့အတွက်ဒေသအသီးသီးမှာနှိမ့်စင်ပြုလုပ်မည်ဖြစ်တဲ့တစ်ပင်စိုက်ပျိုးပွဲတွေဟာမြန်မာနိုင်ငံအလေပိုင်းပူပင်း၆တွေ့တော့ဒေသတွေအတွက်လွန်စားမှအသေးပဲရှိလာပါတယ်ပြီးခဲ့တဲ့ရက်ပိုင်းအတွင်းကအပူချိန်အမြင့်ဆုံးစံချိန်တင်ခဲ့တဲ့6မြို့ရေနံချောင်းမြို့အနီးတစ်ဝိုက်မှာတစ်ပင်ပေါင်း1000ကိုမိုးရွံကာလမှာစိုက်ပျိုးရန်အတွက်ဒေတာရွန်းပါရာဟီတာအဖွဲ့အစည်းတစ်ခုကပြင်ဆင်ဆောင်ရွက်လျက်ရှိကြောင်းသိရပြီးရေနံချောင်းမြို့နယ်အပူပိုင်းဒေသစိန်လန်းစုပြည်ဦးစီးဌာနကလည်းမိုးကြိုကာလစိုက်ပျိုးခြင်းအဖြစ်မြို့ရှောင်းလန်းအထူးစိန်လန်းစုပြည်ဆုံးစီမံကိန်းဆိုင်ခင်းမှာအထူးစိမ့်အပင်ကြီးတစ်ထောင်ကိုနေ့စဉ်ရေလောင်းပြုစုပြိုးထောင်ဆိုက်ပျိုးလျက်ရှိတယ်လို့သိရပါတယ်ကျွန်တော်တို့မန်ယောင်မြို့မှာလည်းမိုးရွာဒီတစ်ပင်ဆိုက်ပျိုးပွဲများပြုလုပ်ဆောင်ရွက်လျက်ရှိပါတယ်
ยังคือจันโรมายามาลูรูพี่เอ็ดเวพี่โอ้ยมาต่อตอนต้นนั้นพี่โอ้ท่องท้าบีที่บาร์เลยที่เป็นติดต่อมีอาชีพนี่อะมีเป็นอบูเจนลูรูอบูเจนก็จัดเส้นสิบาร์เลยมีเจ้าอบูเจนลงเกจเจยยี่อะไรนี่อะมาอะไรมีอะไรนี่อะไรแต่เสียดีกี่มาเนื่องจากดีกี่เสียสิ่งที่ปูอีเดลูสูบาร์เลยอบูชอบีเอลูเจนอะไรเจ้าอะไรชิบูลูบาร์เลยที่เป็นติดแค่ องค์มือพี่พ่อหลานเลยเอเชียอีเมียเดลูลีดูมีดูเนี่ยยีดูดูกูทำก็ลูดารูกูว่าจูบจูนี่จริงพี่ยาณท้องนั้นเสรีกูเนี่ยส่วนหลังไงนี่มาเจ้าแม่ขับไปวันจันทร์ทิ้งตรงนี้ทิ้งมาสามปุ๊บพี่เด็กแต่กันนะได้พี่เนี่ยมุขของยิ่งชาติเนี่ยมีอะไรมีพี่เป็นปีสุดเลยได้ที่เป็นมีพี่สุดพี่สาวใส่บิวจีนติดต่อมีติดทองจีนทิ้งตรงนี้โน้มามีมีรู้สวรรค์สิ่งเดียว ป่าวันสองวันจ่ายนู้นจะได้ด้วยสุนิเลียบาริกมั้ยอารมณ์จิตจุดมาเลยจะมานั่งปั่นบ้าง